ဒီကတ္တလေးမှာအပန်းရောင်ရဲ့အပန်းရောင်ဆိုပြီးအရာမျိုးလာပါတယ်ရှင်။သူကတော့၃ယောက်ကတ္တလေးဖြစ်ပါတယ်ရှင်။အရှိမအမျိုးလေးဆိုတဲ့ကုံမလုံးလေးကိုလည်းချိန်ထားပြပါတယ်ရှင်။